ဖုန်းလေးတော့သေးလေးပဲဗျဒါပေမဲ့သူ့ရဲ့ performance ကတော့အကျန်းစားပေါ့လက်ရှိကျွန်တော်လည်းထဲမှာကင်ထားတဲ့ကောင်လေးကတော့ Snapdragon 8 လေးကိုပထမဆုံးသုံးခဲ့တယ် Xiaomi 15လေးပဲဖြစ်ပါတယ်ခင်ဗျဒီကောင်ကိုဆက်စချင်းကိုင်းလာနဲ့လက်ထဲမှာစာပြီးတိတာလာတော့သူ့ရဲ့ဒီ compact ဖြစ်တဲ့အပိုင်းပေါ့ပြီးတော့နောက်ထပ်သူ့ရဲ့ screen size ကဆိုလို့ရှိရင်လည်း 6.36 inch display နဲ့ဆိုတော့ကျွန်တော်ဒီတစ်ဖက်ထဲသုံးတဲ့ခါမှာဆိုလို့ရှိရင်တော်တော်လေးကင်ရတာအဆင်ပြေတာတွေ့ရရဲ့ဗျ flat frame design နဲ့ solid ဖြစ်တယ်ပြီးတော့သူ့ရဲ့ဘေးပေါင်တွေရကြတော့လေကျွန်တော်ဒီ aluminum alloy frame ကိုသုံးပေးထားပြီးတော့လက်ထဲမှာကိုင်းရတဲ့ခါမှာကြည်ကြည်လေးလေးနဲ့ hand feeling ကတော်တော်အဆင်ပြေတာကိုတွေ့ရရဲ့ဗျကျွန်တော်ဒီ performance မှာကြီးလိုက်မယ်ဆိုလို့ရှိရင်လေ Xiaomi 15မှာကကြတော့ကျွန်တော် Snapdragon ရဲ့ 8E လေးကိုသုံးပေးထားပြီးတော့ကျွန်တော်ဒီ game ဆော့တာဖြစ်ဖြစ်video edit လုပ်တာဖြစ်ဖြစ်ပေါ့နော် multitasking ဘိုင်းနေမှာဆိုလို့ရှိရင်လုံးဝ smooth ဖြစ်နေမှာတော့သိကြရဲ့ဗျပြီးတော့ဒီကောင်ကကျတော့ဒီ HyperOS 3.0 နဲ့လာတာဆိုတော့ကျွန်တော်ဒီပို့ပြီးတော့သုံးရတာမိုက်သွားတာပေါ့ဗျကင်မရာဘက်မှာဆိုလို့ရှိရင်လည်းဒီကောင်လေးက Leica နဲ့ color လုပ်ထားပြီးတယ်50 megapixel main 50 megapixel telephoto 50 megapixel ultra wide ဆိုပြီးတော့ triple camera setup နဲ့လာတယ်ဗျတခြားဖုန်းတွေနဲ့မတူတာက Leica ရဲ့ color အယူတွေတွေကတခြားဖုန်းတွေနဲ့မတူပဲအနုပညာနည်းနည်းဆန်တဲ့ cinematic look ကိုရစေပါတယ်ဒီလောက်သေးရဲ့ဖုန်းလေးထဲမှာပေါ့9400 mAh ကိုဘယ်လိုများထည့်ထားပလဲဆိုတော့မသိပေမဲ့ပေါ့နော်တော်တော်မိုက်တယ်ဘာလို့လဲဆိုတော့ဒီကောင်မက90 watt wire နဲ့50 watt wireless charging နဲ့ပြန်ပြီးအားပြန်သွင်းလို့ရမှာဖြစ်ပါတယ်အဆုံးသက်ပြောရမယ်ဆိုရင်တော့ compact ဖြစ်ပြီးကင်မရာကောင်းနဲ့ flagship ဖုန်းတစ်လုံးကိုရှာနေရဆိုလို့ရှိရင် Xiaomi 15လေးကအသင့်တော်ဆုံးလို့ထင်ပါရဲ့ဗျစိတ်ဝင်စားလို့လာရောက်ဝယ်ပြီးအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ Usana Plaza အနောက်ဘက်အောက်တပြေလန်အမှတ်38မှာဖွင့်ထားတဲ့ကျွန်တော်ရဲ့ AKD Mobile တို့လာရောက်ဝယ်ပြီးအားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျအားလုံးကိုကျေးဇူးပါ